Garu Messi Betalo Yaji Yami Garu Tandri Mitali Oma Be Garu Yeta Chonelo Toye Tome Garu Twim Yaga Yetrili Oma Be Gido Tala Oshi Mamatia Yatibo Gido Tala Tama Tamu Lunda Sevo Sino Tere Shaye Tame Gido Yeta Tapido Yeta Gido Tala Tama Kida Mutata Sevo Gido Tala Ana Shere Kumyaka Sevo Sino Tere Shaye Tame Gido Yeta Tapido Yeta မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးရန်ရဲ့တွေ့တွေကကင်းဝေးပြီးကိုယ်စိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PVTV ဖွယ်သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပြီးတော့မှာပါ။ကျွန်မထထင်ရတော့အောင်ပါ။ဒီကနေ့ဖေဖော်ဝါရီလ20ရက်နေ့တနင်္လာနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့အမျိုးသားညီညွတ်ရေးအစိုးရအဖွဲ့က85နှစ်မြောက်စံရတုချင်းမျိုးသားနေကိုတောင်းလွှာပေးပို့တဲ့တဲ့ဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘုတ်ကော်မတီနဲ့ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့တဲ့အမျိုးသားညီညွတ်ရေးအစိုးရကဇန်နဝါရီလအတွင်းလူသားချင်းစာနာမှုအကူအညီအတွက်ငွေကျပ်တန်း900ကျော်ထောက်ပံ့ပေးတဲ့တဲ့ကင်းနီနေဆက်တိုက်ပွဲအတွင်းအကြမ်းဖက်စစ်တပ်ရဲ့တပ်ခွဲမှုအပါအဝင်5ဦးအရှင်ဖမ်းမိပြီး14ဦးသေဆုံးတဲ့တဲ့အကြမ်းဖက်စစ်တပ်ကစစ်ကြောင်းလေးကြောင်းထုတ်ပြီးတော့မြေမွန်ရွာကိုမိရှုဖျက်ဆီးတဲ့တဲ့င်းနဲ့ဒီကနေ့အတွက်မြန်မာနိုင်ငံတဝန်ကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်တော်လှန်ရေးဆန္ဒပြလူလူတပိတ်တဲ့င်းနေပဲဖြစ်ပါတယ်ပထမအဆုံးတင်ဆက်ပေးမှာကတော့မြို့သားညွတ်ရေးအစိုးရအဖွဲ့က85နှစ်မြောက်စံရတုချင်းမြို့သားနေကိုတောင်းလွှာပေးပို့တဲ့တဲ့င်းမှာမြို့သားညီညွတ်ရေးအစိုးရအဖွဲ့ကဒီကနေ့ကြောက်တဲ့85နှစ်မြောက်စံရတုချင်းမြို့သားနေ့ကိုတောင်းလွှာပေးပို့ခဲ့ပါတယ်။တောင်းလွှာရဲမှာဒီကနေ့ကြောက်တဲ့85နှစ်မြောက်စံရတုချင်းမြို့သားနေ့မှာပြည်ရင်းပြည်ပနေရာတည်တည်မှရှိနေကြတဲ့ချင်းလူမျိုးများအားလုံးကိုယ်စိတ်နှစ်ပါးကျန်းမာချမ်းသာကြပါစေလို့ဖော်ပြထားပါတယ်။ဒါအပြင်85နှစ်မြောက်စံရတုချင်းမြူသားနေမှာစပြီးဆက်အနာရှင်စနစ်ချုပ်ငင်းရေးချင်းမြူသားလွတ်မြောက်ရေးနဲ့စစ်မှန်တဲ့ Federal Democracy ပြည်တော်စုနိုင်ငံတော်တည်ဆောက်နိုင်ရေးတို့အတွက်ချင်းမြူသမီးမြူသားများရဲ့ကြိုးပမ်းအားထုတ်ဆောင်ရွက်မှုများတင့်မြန်ပြည့်စုံစွာပြည်မြောက်အောင်မြင်နိုင်ပါစေကြောင်းလည်းဆုမွန်ကောင်းတောင်းထားပါတယ်2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မှာအကြမ်းဖက်စစ်ကောင်စီကထပ်မံအာဏာသိမ်းယူရဲစ조사ခဲ့ပြီးစစ်ကောင်စီကအာဏာသိမ်းယူမှုကိုအကြမ်းမဖက်ဆန့်ကျင်ကြတဲ့နိုင်ငံသူနိုင်ငံသားတွေအပေါ်အကြမ်းဖက်နှိမ်နှင်းခြင်းရက်ဆက်စွာဖမ်းဆီးတပြက်ခြင်းပြည်သူတွေရဲ့အသက်အိုအေးစီစဉ်ကိုဖျက်ဆီးခြင်းအလွန်အကျွံစိတ်အားနဲ့ထိုးစစ်ဆင်ခြင်းပြည်သူတို့ရဲ့ဒီမိုကရေစီနဲ့လူ့အခွင့်အရေးတွေကိုပျောက်ပျောက်တင်းတင်းချိုးဖောက်ခြင်းအစရှိတာတွေကိုနေ့စဉ်ရက်ဆက်ကျွလွန်လျက်ရှိပြီးတော့ချင်းလူမျိုးများအပါအဝင်ပြည်သူလူထုတရေလုံးကရရနီလန်းတွေနဲ့ခုခံတော်လှန်နေရခြင်းဖြစ်တယ်လို့ဖော်ပြထားပါတယ်။ဆရာနာရှင်စနစ်အပိသက်ချုပ်ငင်းပြီးချင်းနယ်မြေများလွတ်မြောက်ရေးအတွက်ခုခံတော်လှန်စစ်ကိုဆင်နွှဲနေကြတဲ့ချင်းပြည်ကာကွယ်ရေးတပ်ဖွဲ့အသီးသီးရဲ့ထူးချွန်ပြောင်များစွာစွန့်လွတ်ဆော့စားတိုက်ပွဲဝင်နေမှုတွေကိုအထူးလေးစားဂုဏ်ပြုပါကြောင်းနဲ့၎င်းတို့အတွက်တက်နိုင်တဲ့ဘက်ကပါဝင်ကူညီလှူဒါန်းပေးကြတဲ့ပြည်တွင်းနဲ့နိုင်ငံတကာမှာရှိတဲ့ချင်းလူမျိုးများချင်းအဖွဲ့အစည်းများအပါအဝင်တိုင်းအသားညီကိုမောင်နှမများကိုအထူးကျေးဇူးတင်ရှိပါကြောင်းလည်းတောင်းလာတဲ့မှာအလေးအနက်ဖော်ပြထားပါတယ်ဆက်လက်တင်ဆက်ပေးမှာကတော့ဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘုတ်ကော်မတီနဲ့ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့တဲ့င်မှာအမျိုးသားညီညွတ်ရေးအစိုးရဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘုတ်ကော်မတီနဲ့တနင်္သာရီတိုင်းအီယာဝတီတိုင်းနဲ့ပဲခူးတိုင်းပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲအစည်းအဝေးအမှတ်စဉ်၈မြင်းဆောင်2023ကိုဖေဖော်ဝါရီလ19ရက်မနက်10:00နာရီမှာပြုလုပ်ခဲ့ပါတယ်။
အစည်းအဝေးမှာဂျာကာလာဒေသန္တရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘူးကော်မတီဖွဲ့ဝင်အလုသမာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးနိုင်ထွန်းဖေခေါ်နိုင်သူဝနာကဥစွာဆွေးနွေးမှုပြုလုပ်ခဲ့ပြီးတဲ့နောက်ဂျာကာလာဒေသန္တရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘူးကော်မတီအတွင်းရေးမှုအဖွဲ့ဝင်ဖက်ဒရယ်ပြည်ထောင်စုရာဝန်ကြီးဌာနဒုတိယပြည်ထောင်စုဝန်ကြီးဦးချစ်ထွန်းကဆက်လက်ဆွေးနွေးမှုတွေပြုလုပ်ခဲ့ပါတယ်အဲ့နောက်မှာတော့ကြာကာလစိုက်ပျိုးရေးနဲ့မွေးမြူရေးဦးစီးဌာနကဦးစီးဌာနရဲ့ဖွဲ့စည်းပုံလုပ်ငန်းဆောင်ရွက်ချက်များမူဝါဒနဲ့ထုတ်ပြန်ချက်များကိုရှင်းလင်းပြောကြားခဲ့ပြီးတဲ့နောက်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်တွေကမူဝါဒလက်ညွန့်ချက်များလုပ်ငန်းဆောင်ရွက်ချက်များမြေပြင်အခက်အခဲများနဲ့ပတ်သက်ပြီးသိရှိလိုတာတွေကိုအပြန်အလှန်ဆွေးနွေးခဲ့ပါတယ်။အဆိုပါတွေ့ဆုံပွဲကိုပြည်အောင်စုဝင်ကြီးနိုင်ထွန်းဖေခေါ်နိုင်သူဝနာကဦးဆောင်ပြီးတော့ဒုတိယပြည်တော်စုဝင်ကြီးများအမြဲတမ်းအတွဲဝင်များဌာနဆိုင်ရာတွေကတာဝန်ရှိသူများနဲ့တနင်္သာရီတိုင်းအေယာဝတီတိုင်းပဲခူးတိုင်းမှပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များတက်ရောက်ခဲ့ကြပါတယ်။နောက်ထပ်တင်ဆက်ပေးချင်တာကတော့အမျိုးသားညီညွတ်ရေးအစိုးရကဇန်နဝါရီလအတွင်းလူသားချင်းစာနာမှုအကူအညီအတွက်ငွေချက်တန်900ကျော်ထောက်ပံ့ပေးတဲ့တည်င်းမှာအမျိုးသားညွရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ PNE ရဲ့ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကပြီးခဲ့တဲ့ဇန်နဝါရီလအတွင်းလူသားချင်းစာနာမှုအကူအညီအတွက်ချက်ငွေ900.15တန်ထောက်ပံ့ပေးအပ်ခဲ့တယ်လို့အသိပေးထုတ်ပြန်ခဲ့ပါတယ်။ဒါ့အပြင်ရာသီဥတုပြောင်းလဲမှုကြောင့်လေတံနှင်းတံခံစားနေရတဲ့စစ်ဘေးရှောင်ပြည်သူတွေအတွက်မိုးကများအနှွေးတွေနဲ့ဆောင်းများကိုပံ့ပိုးပေးခဲ့ပြီးတော့အကျန်းဘတ်စစ်တဲ့ကြောင့်မိရှုဖြစ်စီခဲရတဲ့ကြီးရွာတွေမှာနေအိမ်တွေပြန်လည်တိစောက်ပေးနိုင်ရန်ဝန်ကြီးဌာနဘက်ကစီမံဆောင်ရွက်လျက်ရှိတယ်လို့လည်းဖော်ပြထားပါတယ်။စီရီယန်တွေရဲ့စေတနာအားနဲ့အတူဘုံကြည်စံကြားကကလေးငယ်တွေကိုဝိုင်းလို့ကူအစီအစဉ်မှရရှိလာတဲ့ရန်မုံငွေနဲ့ဇန်နဝါရီလအထိမြေပြင်ကျောင်းပေါင်း900ကျော်အတွက်ဘုံခိုခြင်းများတူးဖော်နိုင်ရေးလှုံ့ဆော်ခဲ့တယ်လို့အသိပေးဖော်ပြထားပါတယ်။လူသားချင်းစာနာထောက်ထားရေးနဲ့ BNDA ရဲ့ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကပြည်သူ့ဝန်ဆောင်မှုလုပ်ငန်းတွေအနေနဲ့အကြမ်းဖက်စစ်ကောင်စီတပ်များရဲ့ဖိနှိပ်မှုတံကိုအဓိကခန်းစားနေရတဲ့ဒေသတွေမှာလက်နက်ကင်ပဋိပက္ခအခြေအနေတွင်စောင့်ရန်ရှောင်ရန်များမြေမြုပ်မိုင်းနဲ့တခြားပောက်ကွဲစီတဲ့စစ်လက်နက်ပစ္စည်းများရဲ့အန္တရာယ်များနဲ့ပတ်သက်တဲ့အသိပညာပေးလက်ကမ်းစာဆောင်ဖြန့်ဝေခြင်းတွေကိုလှုံ့ဆော်ခဲ့တယ်လို့လေကြောင်းတံအန္တရာယ်ကာကွယ်ရေးကြွတင်ပြင်ဆင်မှုတွေကိုလည်းစောင့်ရန်တရရှိပြီးတော့တော်လိုင်းရေးကာလအတွင်းပြည်သူဝန်ဆောင်မှုအနေနဲ့စိတ်လူမှုဝေဒနာများရောပါတတ်သာစေရန်စိတ်လူမှုအထောက်ပံ့ဖြစ်စေရန်စိတ်ခွန်အားပေးသူများစီမံချက်နဲ့ Facebook စာမျက်နှာမှာတဆင့်နှစ်သိမ့်ဆွေးနွေးခြင်းအစီအစဉ်ကိုလည်းပြုလုပ်ပြီးလျက်ရှိပါတယ်။အကြမ်းဖက်စစ်ကောင်စီတကြောင်အပတ်ပတ်ကဘေးဒုက္ခခံစားနေရတဲ့ပြည်သူတွေနဲ့ပြည်သူဝန်ထမ်းတွေပေါ်အရေးပေါ်ထောက်ပံ့ကူညီပေးခြင်းကိုတပ်ဆိုင်ရာမြေပြင်အဖွဲ့များမိဘအဖွဲ့အစည်းများနဲ့အတူပူပေါင်းလက်တွဲလျက်ရှိပြီးတော့အဆိုပါထောက်ပံ့မှုတွေကိုလည်းအကျန်းဖတ်စစ်တရဲ့အနောက်ရှက်အတာစီကြောင့်ဘေးဒုက္ခခံစားနေကြတဲ့ပြည်သူတွေကိုလက်ဝဲရောက်စီစဉ်ဆောင်ရွက်ပေးကြတဲ့ဒေသခံမိဘအဖွဲ့ဝင်များကိုယ်စားလှယ်များစေတနာဝန်ထမ်းပြည်သူများနဲ့အလှူရှင်များကိုဝင်ကြီးဌာနအနေနဲ့အထူးကျေးဇူးတင်ရှိရဆိုပြီးထုတ်ပြန်အသိပေးထားပါတယ်ကဲနီနေဆက်တိုက်ပွဲအတွင်းကျမ်းပတ်စစ်တပ်ရဲ့တက်ခွဲမှုအပါအဝင်5ဦးရှင်ဖမ်းမိပြီး14ဦးတေဆုံးတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကဲနီနေဆက်တိုက်ပွဲအတွင်းကျမ်းပတ်စစ်တပ်ရဲ့တက်ခွဲမှုအပါအဝင်5ဦးကိုအရှင်ဖမ်းမိပြီးတော့14ဦးတေဆုံးခဲ့တယ်လို့ကဲနီစစ်ဖက်ဆိုင်ရာဗဟိုသတင်းထုတ်ပြန်ရေးအဖွဲ့ကဖေဖော်ဝါရီလ19ရက်နေ့မှာထုတ်ပြန်ပါတယ်။ဖေဖော်ဝါရီလ19ရက်10နာရီခွဲမှာနေဆက် BB တွဲဘက်ကိုရှိခါနဲ့လက်နက်ခဲရန်ပို့ဆောင်လာတဲ့စစ်ကောင်စီတပ်ခလာရ54အင်အား30ခန့်ကိုဟေမာကော်နဲ့ဟေခွန်မောင်တောင်ကျော်မှာတိုင်းသားဒေါ်လာရေးတပ်ဖွဲ့တွေကကြားဖြတ်တိုက်ခိုက်ခဲ့တာပါ။ KNI တပ်မတော် KA KNI ကွန်မန်ဒိုတပ်ဖွဲ့ကဦးစီးပြီးတော့ KNI တပ်မတော်အမှတ်1တရင် KNI တပ်မတော်အမှတ်5တရင်နဲ့ KNDF တို့ကပူးပေါင်းတိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်။ဒီကြားဖြတ်တိုက်ပွဲမှာအကြမ်းဖက်စစ်ကောင်စီဘက်ကတက်ခွဲမှုတအူအပါအဝင်စစ်သားစုစုပေါင်း5ဦးကိုအရှင်ဖမ်းမိပြီးတော့သူတို့ကင်ဆောင်တဲ့ MA လက်နက်မျိုးစုံ10လက်နဲ့ကြီးစံခဲယမ်းတွေကိုရရှိခဲ့တယ်လို့သိရပါဗျ။တိုက်ပွဲဖြစ်ပွားပြီးတဲ့နောက်ပိုင်းအဲ့ဒီနေရာကိုလိုက်လံရှင်းလင်းခဲ့ရမှာစစ်ကောင်စီအလောင်း6လောင်းလက်ရဖမ်းဆီးရမိပြီးတော့တော်လိုင်းတပ်ဖွဲ့တွေအနေနဲ့ထိခိုက်မှုမရှိဘူးလို့ KNI တပ်မတော် KA ကအတည်ပြုပြောပါဗျ။
ဖေဖော်ဝါရီလ16ရက်ကလည်းရှမ်းပြည်တောင်ပိုင်းပြည်သူစစ် SSS အဖွဲ့ရဲ့နေအမြီကိုဖျက်ပြီးတော့ရိတ်ခါပူပူဆင်းလာတဲ့စစ်ကောင်စီတပ်ကို KNY တပ်မတော် KA အမှတ်3တပ်ရင်းတပ်ဖွဲ့ကစောင့်ကြိုတိုက်ခိုက်ခဲ့လို့စစ်ကောင်စီတပ်ဘက်က3ဦးထပ်မံနဲ့တိစုံခဲ့ပြီးဒဏ်ရာတချို့ရရှိခဲ့ပါသေးတယ်ဒီပြင်ဖေဖော်ဝါရီလ14ရက်ကလည်းတချိန်ဆောင်ကြိုတိုက်ခိုက်ခဲ့ရမှာအကြမ်းဖက်စစ်ကောင်စီတပ်ဘက်က9ဦးခန့်ကြောင်ဆုံးပြီးတော့ဒဏ်ရာအများအပြားရရှိခဲ့ပါတယ်။အကြမ်းဖက်စစ်ကောင်စီတပ်ကရှမ်းပြည်နယ်တောင်ပိုင်းရှမ်းကရင်နီနယ်စပ်နဲ့တဆက်ထဲမှာရှိတဲ့ရှမ်းပြည်တောင်ပိုင်းပြည်သူ့စစ် SSS အဖွဲ့ရဲ့နေအမည်ကိုအသုံးပြုကကရင်နီနယ်စပ်စခန်းမှာရှိတဲ့အကြမ်းဖက်စစ်ကောင်စီတပ်စခန်းတွေကိုရိတ်ခါနဲ့ KNU ပို့ဖို့စီစဉ်နေတာဖြစ်တယ်လို့ကရင်နီစစ်ဘက်ဆိုင်ရာဗဟိုသတင်းထုတ်ပြန်ရေးအဖွဲ့ကထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဆလတ်တင်ဆက်ပေးမှာကတော့အကြမ်းဖက်စစ်တပ်ကစစ်ကြောင်း၄ကြောင်းထုတ်ပြီးတော့မြေမွန်ရွာကိုမိရှုဖျက်ဆီးတဲ့သတင်းပါ။စကိုင်းတိုင်းကပ်မလူမျိုးနဲ့အတွင်မှာအကျမ်းပတ်စစ်တပ်ကစစ်ကြောင်း၄ကြောင်းနဲ့ထိုးစစ်ဆင်နေပြီးတော့မြေမွန်ရွာကိုမိရှုဖျက်ဆီးသွားတယ်လို့ဒေသခံတွေကပြောပါတယ်။အကျမ်းပတ်စစ်တပ်ကအင်အား100ဝန်းကျင်ပါခမာယ364နဲ့ပြူစော်တီပူပေါင်းစစ်ကြောင်းကဖေဖော်ဝါရီလ19ရက်နေ့လယ်ပိုင်းမှာရွာကိုမိရှုခဲ့တာကြောင့်နေအိမ်50မိလောက်ပျက်ကျခဲ့ရတာဖြစ်ပါတယ်။နေ400ဝန်းကျင်ရှိတဲ့မြေမွန်ရွာကိုဖေဖော်ဝါရီ18ရက်ကလေးကအကြမ်းဖက်စစ်တပ်ကဝင်ရောက်စစ်ကြောင်းထိုးနေတာဖြစ်ပြီးယခုလိုမိရှုခဲ့တာဖြစ်ပါတယ်။ကံဘလူမြို့နယ်တောင်ပတ်ချံကိုခက်စိတ်စိတ်စစ်ကြောင်းထိုးနေတဲ့အကြမ်းဖက်စစ်ကောင်စီလောက်ခံချင်းမြန်တပ်ရင်းတွေဖြစ်တဲ့ခမာယ364ခမာယ369ခမာယ368ခမာယ369နဲ့ပြူစော်တီတွေပူပေါင်းကစစ်ကြောင်းလေးကြောင်းနဲ့စစ်ရေးလှုပ်ရှားမှုတွေလုပ်နေတာပါ။အဲ့ဒီစစ်ကြောင်းတွေနဲ့နှီးကတဲ့မြေမွန်ရွာအပါအဝင်ရွာလေးရွာကပြည်သူ3000နီးပါးစစ်ဘေးရှောင်နေရကြောင်းလည်းသိရပါဗျ။ပြီးခဲ့တဲ့ဖေဖော်ဝါရီလ18ရက်ကလည်းကံဘလူမြို့နယ်တောင်ပိုင်းကိုင်ယိုးရွာနီးမှာစစ်ရှောင်ပြည်သူနှုန်းကိုအကြမ်းဖက်စစ်တပ်လောက်ခံခမာယ368စစ်ကောင်စီတပ်နဲ့ပြူစော်တီတွေကရရက်ဆက်ဆက်မိရှုတပ်ဖြတ်ခဲ့ပါသေးတယ်။အခုနောက်ဆုံးအနေနဲ့လူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးပါတော့မယ်။ရင်းမပင်မြို့နယ်မြောက်ချမ်းစစ်အာဏာရှင်စံချိန်သပိတ်အင်အားစုကဒီကနေ့မှအကြမ်းဖက်စစ်တပ်ကြာရှုံးရေးဖြစ်အာရုံသပိတ်ပြုလုပ်ခဲ့ပါတယ်။တော်လန်ပြည်သူတွေကအာဇာနည်တို့အယူဖြင့်ဖက်ဒရယ်အလန်တော်ကိုလွှင့်ထူကြဆိုတဲ့စကားကိုကိုင်ဆွဲပြီးတော့ချီတက်ဆန္ဒပြလှည့်လည်ခဲ့ကြပါတယ်။ရင်းမပင်မြို့နယ်မြောက်ချမ်းကျေးရွာရဲ့လူထုသပိတ်ကတော့အကြမ်းဖက်စစ်တပ်ကြာရှုံးရေးဆန္ဒပြသပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ပါတယ်။တော်လှန်ပြည်သူတွေကအလန်တွေကဆွဲပြီးပြည်သူစံနာမပါတဲ့တရားမဝင်ရွှေကောက်ပွဲနဲ့ဒီမိုကရေစီကိုမရင်မကျင်နဲ့ဆိုတဲ့စကားကိုကင်ဆယ်ပြီးတော့အကြမ်းဖက်စစ်တပ်ကြာရှုံးရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့တာပါ။ဂျာဂရဖေဗိုင်လာ20ရက်နေ့သတင်းနေနဲ့လူထုစံနာပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးရတာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။2023ခုနှစ်ဖေဖော်ဝါရီလ20ရက်နေ့မှဖေဖော်ဝါရီလ26ရက်နေ့အထိမိုးလေဝသအခြေအနေတွေကိုတင်ပြသွားပါမယ်။ယခုတစ်ပတ်အတွင်းထူးခြားချက်မှာဆောင်းမုတ်တုံကာလာကုန်ဆုံးနှမဖြစ်တာကြောင့်နှွေးကြိုရာသီရဲ့လက္ခဏာများစတင်ပြသလာမယ့်ရက်သက်တပတ်ဖြစ်ပါတယ်။ဆောင်းနှောင်းကာလာမြူထူဆိုင်းမှုမှာအနည်းငယ်နေမြင့်ချိန်အထိကြာမြင့်လာနိုင်ပြီးအေးအေးလေးတက်တာလာနိုင်ပါတယ်။မြန်မာနိုင်ငံတောင်ပိုင်းစုံနဲ့မြောက်ပိုင်းစုံတို့မှာနေရာကွက်ကြားမိုးရွာသည့်အခြေအနေများကြုံတွေ့လာနိုင်ပါတယ်။ဆောင်းအေးတဲ့ရော့ကျလာနိုင်ပြီးအေးပေါ်သွားနိုင်ပါတယ်။ဆောင်းလက်ကျံမြူထူဆိုင်မဲ့အခြေအနေများမှာရခိုင်ပြည်နယ်၊ချင်းပြည်နယ်၊စကိုင်းတိုင်း၊ကချင်ပြည်နယ်၊ရှမ်းပြည်နယ်၊မန္တလေးတိုင်း၊နေပြည်တော်၊ပဲခူးတိုင်း၊ရန်ကုန်တိုင်း၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနံနက်ပိုင်းမြူထူများဟာနေမြင့်ချိန်မနက်၈နာရီခွဲခန့်အထိဆက်လက်ကျဆင်းနိုင်ပါတယ်။နေလိုက်တစ်ပတ်စာမိုးလေဝသအခြေအနေတွေကိုဆက်လက်တင်ပြသွားပါမယ်။ဖေဖော်ဝါရီလ20ရက်နေ့အတွက်ခန့်မှန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့တွင်အနောက်အနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အရှေ့တောင်လေများတိုက်ခတ်နေနိုင်ပါသည်။ဆောင်းမုတ်တုံအခြေအနေမှာတပြီလုံးဆက်လက်အေးသက်သာနိုင်ပါသည်။
ရခိုင်ပြည်နယ်၊စကိုင်းတိုင်း၊ကချင်ပြည်နယ်၊ရှမ်းပြည်နယ်၊မန္တလေးတိုင်း၊နေပြည်တော်၊ပဲခူးတိုင်း၊ရန်ကုန်တိုင်း၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနံနက်ပိုင်းမြူထူများကျဆင်းနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်တောင်ပိုင်းတွင်တရင်သင့်တင့်ဖြစ်ထွန်းနိုင်ပြီးကြံဘင်္ဂလားပင်လယ်အော်နဲ့ကပလီပင်လယ်ပြင်မှာတာယာနိုင်ပါတယ်။မိုးအခြေအနေမှာတနင်္သာရီတိုင်းတွင်နေရာကွက်ကြားမိုးအနှဲငယ်ရွာနိုင်ပြီးကြံတပြည်လုံးတွင်အများအားဖြင့်တာယာနိုင်ပါတယ်။ရခိုင်ကမ်းရိုးတန်းတွင်တောင်နောက်တောင်ပမာလီဟာတနားရီလျင်9မိုင်မှ10မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းအထင်အထင်ရှိနိုင်ပါသည်။မြဝကျွန်းပေါ်မௌဒမာကွေနှင့်တနင်္သာရီကမ်းရိုးတန်းဘက်တွင်အရှိအရှိတောင်လေများဟာတနားရီလျင်9မိုင်မှ10မိုင်ခန့်အထိတိုက်ခတ်နိုင်ပြီးလှိုင်းအနှဲငယ်သာရှိနိုင်ပါသည်။ဖေဖော်ဝါရီလ22ရက်နေ့အတွက်ခမန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့တွင်အနောက်အနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်တောင်ရှိတောင်လေများတိုက်ခတ်နေနိုင်ပါသည်။ဆောင်းမုတ်တုံအခြေအနေမှာတပြည်လုံးဆက်လက်အေးသက်သာနိုင်ပါတယ်။ရခိုင်ပြည်နယ်၊စကိုင်းတိုင်း၊ကချင်ပြည်နယ်၊ရှမ်းပြည်နယ်၊မန္တလေးတိုင်း၊နေပြည်တော်၊ပဲခူးတိုင်း၊ရန်ကုန်တိုင်း၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနံနက်ပိုင်းမြူထူများကျဆင်းနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်တောင်ပိုင်းတွင်တရင်သင့်အင့်ဖြစ်ထွန်းနိုင်ပြီးကြံဘင်္ဂလားပင်လယ်အော်နဲ့ကပလီပင်လယ်ပြင်မှာတာယာနိုင်ပါတယ်။မိုးအခြေအနေမှာတနင်္သာရီတိုင်းတွင်နေရာကွက်ကြားမိုးအနှဲငယ်ရွာနိုင်ပြီးကြံတပြည်လုံးတွင်အများအားဖြင့်တာယာနိုင်ပါတယ်။ရခိုင်ကမ်းရိုးတန်းတွင်တောင်နောက်တောင်မမလီဟာတနအိုင်လျင်9မိုင်မှ10မိုင်ခန့်အထိတိုက်ခတ်နိုင်ပြီးလှိုင်းအထင်အထင်ရှိနိုင်ပါသည်။မြဝကျွန်းပေါ်မௌဒမာကွေနှင့်တနင်္သာရီကမ်းရိုးတန်းဘက်တွင်အရှိအရှိတောင်လေများဟာတနအိုင်လျင်9မိုင်မှ10မိုင်ခန့်အထိတိုက်ခတ်နိုင်ပြီးလှိုင်းအနှဲငယ်သာရှိနိုင်ပါသည်။ဖေဖော်ဝါရီလ22ရက်နေ့တော့ခမန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့တွင်အနောက်အနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်တောင်ရှိတောင်လေများတိုက်ခတ်နေနိုင်ပါသည်။ဆောင်းမုတ်တုံအခြေအနေမှာတပြည်လုံးဆက်လက်အေးသက်သာနိုင်ပါတယ်။ရခိုင်ပြည်နယ်၊စကိုင်းတိုင်း၊ကချင်ပြည်နယ်၊ရှမ်းပြည်နယ်၊မန္တလေးတိုင်း၊နေပြည်တော်၊ပဲခူးတိုင်း၊ရန်ကုန်တိုင်း၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနံနက်ပိုင်းမြူထူများကျဆင်းနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်တောင်ပိုင်းတွင်တရင်သင့်အင့်ဖြစ်ထွန်းနိုင်ပြီးကြံဘင်္ဂလားပင်လယ်အော်နဲ့ကပလီပင်လယ်ပြင်မှာတာယာနိုင်ပါတယ်။မိုးအခြေအနေမှာတနင်္သာရီတိုင်းတွင်နေရာကွက်ကြားမိုးအနှဲငယ်ရွာနိုင်ပြီးကြံတပြည်လုံးတွင်အများအားဖြင့်တာယာနိုင်ပါတယ်။ရခိုင်ကမ်းရိုးတန်းတွင်တောင်နောက်တောင်မမလီဟာတနအိုင်လျင်9မိုင်မှ10မိုင်ခန့်အထိတိုက်ခတ်နိုင်ပြီးလှိုင်းအထင်အထင်ရှိနိုင်ပါသည်။မြဝကျွန်းပေါ်မௌဒမာကွေနှင့်တနင်္သာရီကမ်းရိုးတန်းဘက်တွင်အရှိအရှိတောင်လေများဟာတနအိုင်လျင်10မိုင်မှ15မိုင်ခန့်အထိတိုက်ခတ်နိုင်ပြီးလှိုင်းအထင်အထင်ရှိနိုင်ပါသည်။ဖေဖော်ဝါရီလ23ရက်နေ့အတွက်ခမန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့တွင်အနောက်အနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်တောင်ရှိတောင်လေများတိုက်ခတ်နေနိုင်ပါသည်။ဆောင်းမုတ်တုံအခြေအနေမှာတပြည်လုံးတွင်ဆက်လက်အေးသက်သာနေနိုင်ပါသည်။ရခိုင်ပြည်နယ်၊စကိုင်းတိုင်း၊ကချင်ပြည်နယ်၊ရှမ်းပြည်နယ်၊မန္တလေးတိုင်း၊နေပြည်တော်၊ပဲခူးတိုင်း၊ရန်ကုန်တိုင်း၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနံနက်ပိုင်းမြူထူများကျဆင်းနိုင်ပါသည်။ဘင်္ဂလားပင်လယ်အော်တောင်ပိုင်းနဲ့ကပလီပင်လယ်ပြင်မှာတရင်သင့်အထင်ဖြစ်ထွန်းနိုင်ပြီးကြံဘင်္ဂလားပင်လယ်အော်မှာတာယာနိုင်ပါသည်။မိုးအခြေအနေမှာကချင်ပြည်နယ်နဲ့တနင်္သာရီတိုင်းတွင်နေရာကွက်ကြားမိုးအနှဲငယ်ရွာနိုင်ပြီးကြံတပြည်လုံးတွင်အများအားဖြင့်တာယာနိုင်ပါသည်။ရခိုင်ကမ်းရိုးတန်းတွင်တောင်နောက်တောင်မမလီဟာတနအိုင်လျင်9မိုင်မှ10မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းအထင်အထင်ရှိနိုင်ပါသည်။မြဝကျွန်းပေါ်မௌဒမာကွေနှင့်တနင်္သာရီကမ်းရိုးတန်းဘက်မှအရှိအရှိတောင်လေများဟာတနအိုင်လျင်10မိုင်မှ15မိုင်ခန့်တိုက်ခတ်နိုင်ပြီးလှိုင်းအထင်အထင်ရှိနိုင်ပါသည်။ဖေဖော်ဝါရီလ24ရက်နေ့တော့ခမန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတွင်အနောက်အနောက်မြောက်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အရှိအရှိတောင်လေများတိုက်ခတ်နေနိုင်ပါသည်။ဆောင်းမုတ်တုံအခြေအနေမှာတပြည်လုံးတွင်ဆက်လက်အေးသက်သာနေနိုင်ပါသည်။ချင်းပြည်နယ်၊စကိုင်းတိုင်း၊ကချင်ပြည်နယ်၊ရှမ်းပြည်နယ်၊မန္တလေးတိုင်း၊နေပြည်တော်၊ပဲခူးတိုင်း၊ရန်ကုန်တိုင်း၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနံနက်ပိုင်းမြူထူများကျဆင်းနိုင်ပါသည်။ဘင်္ဂလားပင်လယ်အော်တောင်ပိုင်းနဲ့ကပလီပင်လယ်ပြင်မှာတရင်သင့်အင့်ဖြစ်ထွန်းနိုင်ပြီးကြံဘင်္ဂလားပင်လယ်အော်တွင်တာယာနိုင်ပါသည်။မိုးအခြေအနေမှာကချင်ပြည်နယ်တွင်နေရာကွက်ကြားမိုးအနှဲငယ်ရွာနိုင်ပြီးကြံတပြည်လုံးတွင်အများအားဖြင့်တာယာနိုင်ပါသည်။ရခိုင်ကမ်းရိုးတန်းတွင်မြောက်အရှိမြောက်ဘက်မှလေဟာတနအိုင်လျင်9မိုင်မှ10မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းအထင်အထင်ရှိနိုင်ပါသည်။မြဝကျွန်းပေါ်မௌဒမာကွေနှင့်တနင်္သာရီကမ်းရိုးတန်းဘက်တွင်အရှိအရှိတောင်လေများဟာတနအိုင်လျင်10မိုင်မှ15မိုင်ခန့်တိုက်ခတ်နိုင်ပြီးလှိုင်းအထင်အထင်ရှိနိုင်ပါသည်။ဖေဖော်ဝါရီလ25ရက်နေ့အတွက်ခမန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့တွင်မြောက်အနောက်မြောက်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အရှိအရှိတောင်လေများတိုက်ခတ်နေနိုင်ပါသည်။
စားမိုးတုံအခြေအနေမှာတပြည်လုံးတွင်ဆက်လက်အေးအေးသက်သာနေနိုင်ပါတယ်။ချင်းပြည်နယ်၊စကိုင်းတိုင်း၊ကချင်ပြည်နယ်၊ရှမ်းပြည်နယ်၊မန္တလေးတိုင်း၊နေပြည်တော်၊ပဲခူးတိုင်း၊ရန်ကုန်တိုင်း၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနံနက်ပိုင်းမြူထူများကျဆင်းနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အနောက်တောင်ပိုင်းတွင်တိမ်ထူထပ်နေနိုင်ပြီးကြံဘင်္ဂလားပင်လယ်အော်နှင့်ကပလီပင်လယ်ပြင်မှာတိမ်အထင်အထင်ဖြစ်ထွန်းနိုင်ပါတယ်။မိုးအခြေအနေမှာတပြည်လုံးတွင်အများအားဖြင့်တာယာနိုင်ပါတယ်။ရခိုင်ကမ်းရိုးတန်းတွင်မြောက်အရှိမြောက်ဘက်မှလေဟာတနားလျင်9မိုင်မှ10မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းအထင်အထင်ရှိနိုင်ပါတယ်။မြဝကျွန်းပေါ်မော်ဒမာကွေနှင့်တနင်္သာရီကမ်းရိုးတန်းဘက်တွင်အရှိအရှိတောင်လေများဟာတနားလျင်10မိုင်မှ15မိုင်ခန့်အထိတိုက်ခတ်နိုင်ပြီးလှိုင်းအထင်အထင်ရှိနိုင်ပါတယ်။ဖော်ဖော်ရီလ26ရက်နေ့တော့ခမန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့တွင်မြောက်အောင်မြောက်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အရှိအရှိတောင်လေများတိုက်ခတ်နေနိုင်ပါတယ်။ဆောင်းမိုးတုံအခြေအနေမှာတပြည်လုံးတွင်ဆက်လက်အေးအေးသက်သာနေနိုင်ပါတယ်။ချင်းပြည်နယ်၊စကိုင်းတိုင်း၊ကချင်ပြည်နယ်၊ရှမ်းပြည်နယ်၊မန္တလေးတိုင်း၊နေပြည်တော်၊ပဲခူးတိုင်း၊ရန်ကုန်တိုင်း၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနံနက်ပိုင်းမြူထူများကျဆင်းနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အနောက်တောင်ပိုင်းတွင်တိမ်ထူထပ်နေနိုင်ပြီးကြံဘင်္ဂလားပင်လယ်အော်နှင့်ကပလီပင်လယ်ပြင်မှာတိမ်အထင်အထင်ဖြစ်ထွန်းနိုင်ပါတယ်။မိုးအခြေအနေမှာတပြည်လုံးတွင်အများအားဖြင့်တာယာနိုင်ပါတယ်။ရခိုင်ကမ်းရိုးတန်းတွင်မြောက်အရှိမြောက်ဘက်မှလေဟာတနအီလျင်9မိုင်မှ10မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းအထင်အထင်ရှိနိုင်ပါတယ်။မြဝကျွန်းပေါ်မော်ဒမာကွေနှင့်တနင်္သာရီကမ်းရိုးတန်းဘက်တွင်အရှိအရှိတောင်လေများဟာတနအီလျင်10မိုင်မှ15မိုင်ခန့်အထိတိုက်ခတ်နိုင်ပြီးလိုင်းအသင့်အသင့်ရှိနိုင်ပါတယ်ရှင်မင်္ဂလာပါကျွန်တော်တရုတ်ဆောင်တောင်းပါကျွန်တော်တို့ပြောချင်တာလေးကကျမ်းဖက်စစ်ကောင်စီကလူထုအာဏာကိုမတရားသဖြင့်သိမ်းယူဖို့စ조사ခဲ့ခြင်းကနေစပြီးဒီသူရန်သူတဖွဲ့သဘောထားပြီးမျိုးမျိုးစုံနဲ့ရက်ဆက်ရုံမှနေရတယ်လို့ဒီသူတွေအားလုံးအသိပါဒါတွေကိုမာကြီးကလည်းသိရှိပြီးကျမ်းဖက်စစ်ကောင်စီရဲ့ရာဇဝတ်မှုတွေကိုဒါစီရေးယူနိုင်ဖို့လိုအပ်လာပါတယ်ဒါကြောင့်ကျွန်တော်တို့ကမြန်မာနိုင်ငံရဲ့တရင်အချက်လက်အမှန်တွေကို social platform မျိုးစုံအနေနဲ့တစ်ဆင့်ဒီပို့တင်ပြနေကြတာဖြစ်ပါတယ် Facebook platform သာမကအခြား social platform တွေဖြစ်တဲ့ Twitter, Instagram, YouTube စတာတွေကိုပါတွင်တင်ကြကြအသုံးပြုပြီးလင်းအချက်လက်တွေမျှဝေနေကြတာကိုတွေ့ရပါတယ် social platform တွေဟာလင်းစီးဆင်းမှုများဆန်းတယ်လင်းမာတွေဝါရဖြန့်အလိညာစကားတွေစတာတွေကိုလည်းဖြန့်ဝေနိုင်တဲ့နေရာတစ်ခုဖြစ်တာမို့ကျွန်တော်တို့အနေနဲ့မှန်ကန်တဲ့သတင်းအချက်လက်တွေကိုမျှဝေဖို့လိုအပ်ပါတယ်ကျမ်းပတ်စစ်ကောင်စီရဲ့ကျူးလွန်မှုတွေတည်တည်ခံအထောက်အထားတွေကိုမှန်ကန်တိကျစွာသိရှိနိုင်ဖို့လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနအနေနဲ့ Official Facebook, Twitter, Website စတဲ့ platform တွေအားတစ်စက်ချိန်နဲ့တစ်ပြေးညီသတင်းမှန်တွေတင်ပြဆောင်ရွက်လျက်ရှိပါတယ်။ဒါကြောင့်ပြည်သူလူထုအနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေသိရှိပြီးပြန်လည်ဖြန့်ဝေနိုင်ဖို့အတွက်လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနရဲ့ Social Media platform အကြောင်းသိပေးမိတ်ဆက်ပေးခြင်းပါတယ်။ Official Facebook စာမျက်နှာချက်လက်အမှန်တွေကိုနိုင်ငံတကာပုံမသိရှိစေနိုင်မဲ့ official twitter account လူ့အခွင့်အရေးဆိုင်ရာဆောင်ရွက်နေမှုတွေကိုအချိန်နဲ့တပြေးညီသိရှိနိုင်စေမဲ့ official website ဒီ social platform တွေကနေသတင်းအချက်အလက်တွေအများဆုံးသိရှိနိုင်ဖို့နဲ့သတင်းအချက်အလက်တွေကိုမျှဝေနိုင်ပါတယ် like and follow လေးတွေလုပ်ဆောင်ထားဖို့လိုအပ်တဲ့အကြောင်းပြည်သူလူထုကိုသတင်းစကားပေးပါစေခင်ဗျာတို့တော်လိုင်းကြီးကပြည်သူတော်လိုင်းကြီးဖြစ်တယ်ပြည်သူတွေပါဝင်နေကြတာဖြစ်ဒါကြောင့်ရန်သူကပြည်သူတွေမပါဝင်နိုင်အောင်ပြည်သူတွေဒုက္ခရောက်အောင်ပြည်သူတွေပြန်ပြီးမတွန်းလှန်နိုင်အောင်ရရဲ့ဆက်ဆက်တက်ဖြတ်နှိပ်ဆက်ညှိမှန်းနေတာဖြစ်တယ်ဒီနည်းနဲ့ပြည်သူအင်အားညော့သွားအောင်လုပ်နေတယ်တစ်ဖက်ကလည်းပြည်သူဗန္ဓာငွေကိုသုံးပြီးပြည်သူကိုတတ်တဲ့စစ်လက်နဲ့ပစ္စည်းတွေကိုဝယ်နေတယ်ပြည်သူတွေကြားထဲမှာစီးပွားရေးလေဝကြီးအုပ်ပြီးစစ်တပ်ထုတ်ကုန်တွေကိုထုတ်လုပ်ပြီးမတရားဝင်ရှာ
เสด็จทุกองค์เลยกูปีดูดีก็ตรีมิถามีเบ้เวยุงต้องส่วนนี้จ้าเองกูก็ตั้งเป็นเรื่องกูกูเปลี่ยนเวยเบ็ดรูปเช่นนี้ถ้ากูจะรู้ตัวบ่าวไหมจะรู้ปีดูเองอ่ะย้อนหัวลงมาเช่นกูปีดูกูเยี่ยสักเส้นหนึ่งตับเพ็ดเส้นอาวุธเลยตัวบ่าวอ่ะเปลี่ยนลงมาเช่นกูจะรู้ดูเช่นน่ะรู้ละเช่นเตรียมยาจ้าเช่นแต่หนูยิ้มยาเช่นรู้ด้านสั่นยิ้มเนี่ยชาวร้านยิ้มยาเนี่ยชาจุ๊บปีดองจูบไปเช่นนี้ที่บ่ยิ้มยาเช่
你要啊，就完了，家了，撇的。那半年撇啊，就完了，家了，撇的。第三啊，那些不信你的，没人讲，第六撇手里，他卡他卡，就完嘛撇的。假如啊撇看都没有，假如送到不，到那一样子的阿龙，对么各位，因阿要么多，就啥子路，是因阿多话是没，是在偷工动手的目的不良，见到路龙啊，难免三斤啊。不，你好，工商那么撇的。 你的前瑞拉有要多吗？撇的，前瑞拉一年啊，六来一年撇的。今朝路通过二十七块钱，前瑞拉一年的六来一样的这个，比如的哈，六来的亚的，你打亚个，没看啥个价的。他这样那些是那张撇的，他讲六来一，你打了看啥也不，是在偷工，特别毛手，一老公昂扬。 แต่ลีจะมาเย่จะมาเป็นยาเบสซีจังก์จูซูบาร์เลยเซปิซิมูริโกเป็นโรคจอบเช่าจำเลยเซปิซิมูสตรีสเปียจังลูดานเยลูพิลาเลก้าอดีตยังเซนเจนเตเตอเอจเวกาซาลูบัวมาเซปิซิราริโกเนเซนคันซานิจายาบาร์เลยเยบุยาอาพิโนเซปิซิราริโกอลูเอดูกูไกด์เวพีเชนไนจาเตเปเมปูมันมาฮอดเซปิซิมูริโก ยูปันสัญญาโยสิปันสัญญามาบ่าแต่ยังมุมยาสวาสีบาร์เลยแต่เป็นเมื่อที่ยังเนี่ยเดียวมาดูกล้วยบ้านไหนมาเลยสิปีสิมุสัตย์คันซาเนียลาบีโซยินโจจะมาอีโชเตลาริโกพิลลาสิตาบาร์เลยอพยพมาเลยลักนาริการอเป็นแบบนวลเนจินอาเองกงคันจินโซยินปูบันจินเอเยปเชนอาโยสุไซมุอาเนจินกันนามันยินจินสิตูเจนุปเชบาร์เลย สิ่งพิเศษมุพิเศษเลยที่ชั่วเจ้าหญิงริการอเอ็งดาวเป็ดทำมาโมโหเช่นนี้ตัวมีด้านสูงเต๋อเต๋อสูงเจนเอ็งดาวยิ่งเสียมาเปียพิเศษท้าวเจนจ้าเจนที่ใครแต่งยาเจนตัวโมโหพิจารณาเจนไม่มีสันดานมาบาเบเอ็งดาวพิจารณาเนียนซาอยู่เจนเล่นเป็นสัญญาเข้าเข้มยาสีเจนโกเวนสองเจนเช่นตัวละชั่วทวีสุญญ์นิเซนขยี้ตัวเจน อามาลูมีเจ้าตัวอภิชิตเจนอลาดูสิ่งที่ยามยาสีเจนรูปเช่นไรสิ่งพิเศษรูปเช่นนั้นนอกจากตัวเจ้าตัวนั้นจะชูการอสิ่งที่จ้าเจนยันเนี่ยมุ่ยสิ่งสวยเจนสามารถเจ็บเช่นวันเช้าวันเช้าเจนกลางคืนเจนปัจจุบันนามยาเป่าเจนปั้นตีปั้นยูเช่นสีขนาดขนาดตัวเจนอายุเจ้าเนี่ยเยียบยาอย่างยันเจนยูรูดามาได้เดส ยันดานาจินเจนุปาวมาเลยสิ่งพิเศษมุดังกูขนาดยี่สิบลูลูยาลาดูการอ่ะนั่นหมายถึงสิ่งพิเศษมุดเรื่องก็ยัดแต่ไหนบุนี่เองกูเป็นเช่นนั่งเงียบอ่ะน่าอยู่เปล่าสิ่งพิเศษนี่ตัวเรื่องอ่ะเป็นเช่นน่าอยู่บุไม่เพียงมันเลยลูอ่ะไปเลยนั่นหมายถึงไม่มีเงินเพิ่มบ่จะส่งเดียวเนี่ยปูมันสกับเบียบ่ะนั่นหมายถึงเปิดหน้ามีกูเช่ามาเบียบ่ะเนี่ย ยังสั่งพิเศษนี่ก็ใช่ป่ะนั่นหมายถึงอันนั้นพิเศษนั่นอยู่ป่ะอุบะมาตัดเชื่อมยามยานาทอมานั่นหมายถึงเดียร์ไทม์มาแต่มาโมโหอัตตาโก้พิเศษเจนชูตุนชูทบอยู่แล้วป่ะนั่นหมายถึงลมล้อสว่าไอเสียนั่นอยู่ป่ะนั่นหมายความเนี่ยเจ้ามาเอกังเจริญอะไรเจ้ากังเนี่ยก็นี่เองปูมันอยู่แล้วป่ะอุบะมานี่เองปูมันหลังเช้าเช่นชีทูเจนสามพันเช่นนั่นหมายถึง
နှစ်သက်ပျော်ရွှင်တဲ့အရာတွေကိုလုပ်ပါဥပမာတပတ်တစ်ခါရုပ်ရှင်ကြည့်ပါနံပါတ်9စိတ်ပျော်စေဖို့အစီအစဉ်ကောင်းတွေစီစဉ်ကြည့်ပါနံပါတ်10ကျမ်းမာရေးနဲ့ညီညွတ်တဲ့အစားအစာတွေကိုရွေးချယ်စားသုံးပါနံပါတ်17တရက်ကိုမိနစ်30ခန့်လမ်းလျှောက်ပါဒါမှမဟုတ်ပုံမှန်လေ့ကျင့်ခန်းလုပ်ပါနံပါတ်12အရက်စိတ်လိတ်နဲ့အခြားမိုးရစ်ဆေးတွေသုံးစွဲတာကိုရှောင်ကျဉ်ပါနံပါတ်13အထီးကျန်တဲ့ဆိုတဲ့ခံစားချက်တတ်အောင်အိမ်မွေးတိရစ္ဆာန်လေးတွေမွေးကြည့်ပါနံပါတ်14စိတ်အနှောက်အယှက်ဖြစ်စေတဲ့စကားတွေကိုရှောင်ကျဉ်ပါနံပါတ်15ကိုယ်တိုင်မပြောင်းလဲနိုင်တဲ့အရာတွေကိုအတင်းမပြောင်းလဲပဲလက်ခံဖို့သင်ယူပါနံပါတ်16စိတ်ဖိစီးမှုတွေကြောင့်ကျန်းမာရေးထိခိုက်လာတဲ့ဆိုရင်စိတ်ကျန်းမာရေးဆေးကမ်းများမှာဆွေးနွေးကအကြံဉာဏ်ရယူပါတရားထိုင်ခြင်းဟာစိတ်ဖိစီးမှုကိုရှော့ချပေးနိုင်တဲ့အလွယ်ကူဆုံးနည်းလမ်းကောင်းတစ်ခုဖြစ်ပါတယ်တရားစခန်းဒါမှမဟုတ်တိတ်ဆိတ်တဲ့ကိုယ်အိမ်မှာလည်းတရားထိုင်နိုင်ပါတယ်စိတ်ကိုစုစည်းထားပြီးတဖြည်းဖြည်းဝင်လေထွက်လေမှတ်ခါအသက်ရှူတာကိုအာယုံဆိုင်ခါတရားမှတ်လို့ရပါတယ်စိတ်အနှောက်အယှက်ဖြစ်စေတဲ့အရာတွေအတွေ့အကြုံပေါ်မလာအောင်တဖြည်းဖြည်းစူးစမ်းကြည့်ပါကျန်းမာရေးနဲ့ညီညွတ်တဲ့အစားအစာတွေကိုရွေးချယ်စားသုံးတဲ့အခါကစီဓာတ်အသားဓာတ်နဲ့အဆီဓာတ်တို့ကိုညှတာစွာစားပေးပါအမြင့်ဓာတ်ကြွယ်ဝစေဖို့ဟင်းသီးဟင်းရွက်နဲ့အသီးအနှံတွေကိုအလျင်းသင့်တယ်လို့စားပေးပါရှိကိုတနည်းအနည်းဆုံးဖန်ခွက်ရှစ်ခွက်နှစ်လီတာခန့်ကုံအောင်တောက်ပေးပါအစီအိမ်တွေအငန်တွေလျှော့စားပါကဖင်းတက်ကိုလည်းတနည်းတာတောက်သုံးသင့်တဲ့ပမာဏထက်ပိုမတောက်မိအောင်ဂရုစိုက်ပေးပါတရက်ကိုမိနစ်30ခန့်လမ်းလျှောက်ပါဒါမှမဟုတ်ပုံမှန်လေ့ကျင့်ခန်းလုပ်ပါဂျင်ဆော့တာဒါမှမဟုတ်ယောဂကျင့်တာတွေကလည်းစိတ်ဖိစီးတာကိုရော့ချစေပါတယ်စိတ်ဖိစီးမှုကိုကုသရန်အချို့အထွေထွေယောဂကုဆရာဝန်များနဲ့စိတ်ပညာရှင်များကစိတ်ယောဂကုထုံဒါမှမဟုတ်စကားပြောကုထုံစတဲ့ကုထုံအမျိုးမျိုးနဲ့ကုသလေးရှိပါတယ်စိတ်ဖိစီးမှုနဲ့စိုးရိမ်ပူပန်မှုကိုဖြစ်စေနိုင်တဲ့အတွေးအခေါ်အမှားတွေကိုပြန်လည်မှန်ကန်စေမဲ့ကုထုံတစ်ခုဖြစ်တဲ့ Cognitive Behavioral Therapy CBT ကတော့ထင်ရှားတဲ့ကုထုံတစ်ခုဖြစ်ပါတယ်စိတ်ဖိစီးမှုတွေခံစားနေရပါကလိုအပ်တဲ့ကုသမှုတွေအတွက်ဆရာဝန်နဲ့တိုင်ပင်ဆွေးနွေးပါ။နေ့ရက်တိုင်းမှာကုကုကိုချစ်ဖို့အပန်းဖြစ်အနားယူဖို့အချိန်လေးတစ်ခုမဖြစ်မနေပေးဖို့မမေ့ကြပါနဲ့နော်။ NUG MOH တယ်လီကျမ်းမှာလူတိုင်းအတွက်ပါ။တယ်လီကျမ်းမှာတွင်ဆရာဝန်များနဲ့အွန်လိုင်းမှအခမဲ့တိုင်ပင်ဆွေးနွေးနိုင်ပါသည်။ပိတ်ရန်မရှိပါ။မြန်မာပြည်သူများအလုံးဘေးအန္တရာယ်ကင်းကြပါစေ။စစ်အာဏာရှင်စနစ်ဆိုးအောက်ကအမြန်လွတ်မြောက်ပါစေ။အရေးတော်ပုံအောင်ရမည်။ဝင်ရောက်ကြည့်ရှုပေးသူတဦးတယောက်ချင်းစီတိုင်းကိုကျေးဇူးထူးပဲတင်ရှိပါတယ်။ကျွန်တော်တို့ရဲ့ channel မှာကျမရင်းအသိပညာနဲ့ပတ်သက်တဲ့ video တွေကိုစင်ဆက်မပြတ်တင်ဆက်သွားမှာဖြစ်တဲ့အတွက်ကြောင့် subscribe လုပ်ထားကြပါအောင်လို့တိုက်တွန်းချင်ပါတယ်ခင်ဗျာ世安那神的也可以設設新天年滅無著。阿婆丹阿門呢幫妙薩哈別西開呀吧。阿讚派世港世德哈三月15日裡嘛世界丹義運用嘅參大藥咪秀別西開吧。地必神嘛 Our Lady of the Assumption 高遠蒙都必送看呀到梅羅德肯嘛不要將上咪秀別西看開呀吧。那幫129呢特丹系的地不要將上啊。မြန်မာနိုင်ငံရဲ့ရှေးအကျဆုံးခရစ်ယာန်ဘာသာကျောင်းတွေထဲမှာတစ်ခုအပါဝင်ဖြစ်သလိုကက်သလစ်ဘာသာသမိုင်းအထက်တန်ဖိုးဖြတ်မရတဲ့ယဉ်ကျေးမှုအမူအရာနှစ်တွေအထောက်ထားရများစွာရှိတဲ့နေရာတစ်ခုဖြစ်ပါတယ်2021နှစ်ကုန်ပိုင်းမှာအကြမ်းဖက်စစ်တပ်ကအကြိမ်ကြိမ်မီးရှို့ဖျက်ဆီးခဲ့တဲ့အတွက်ချင်းပြည်နယ်ရဲ့တာယာလှပတဲ့ထန်တလန်မြို့လေးနဲ့ထန်တလန်ဘက်ပတစ်ချာ့ချ်ပျက်စီးဆုံးရှုံးခဲ့ပါတယ်2023 January 14မှာကမ္ဘာအမွေအနှစ်စည်းရင်းဝင်
ဟန်လင်းပြူမြို့ဟောင်းဒေသကကံကြီးတော်ပင်တလဲတော်စရဲရွာတွေကိုအကျန်းဖတ်စစ်တပ်ကမိရှို့ဖျက်ဆီးခဲ့ပါတယ်။မြောက်ဦးကဘုရားဖရိုးရင်ကြားစစ်စခန်းချတာတွေလက်နက်ကြီးနဲ့အမြောင်နဲ့ဘုံနဲ့ပြစ်တာတွေကိုကြည့်ချင်းအဖြစ်ဒီစစ်တပ်ဟာဒီအကျန်းဖတ်စစ်တပ်ဟာဘာရင်ချင်းမှုအမွေနစ်ကိုမှတံမိုးထားအောင်မသိဘူးဆိုတာကိုပြနေတာပါ။မတူကွဲပြားတဲ့ပထဝီအနေထားနဲ့လူမျိုးပေါင်းတရာကျော်ရဲ့ကိုးကွယ်မှုဘာသာစကားအလေးအထယဉ်ကျေးမှုတွေစုစည်းထားတဲ့မြန်မာနိုင်ငံရဲ့များပြားလာတဲ့ dressy drum ရဲ့ယဉ်ကျေးမှုအမွေအနှစ်တွေဟာစစ်အာဏာရှင်ကြောင့်ရခင်ကပျက်စီးဆုံးရှုံးခဲ့ရသလိုအခုလက်ရှိမှာလည်းဆက်လက်ဖျက်ဆီးခံနေရပါတယ်။နိုင်ငံတစ်နိုင်ငံမှာယဉ်ကျေးမှုအမွေအနှစ်ဆိုတာမရှိရင်အနှစ်သာရမဲ့သွားနိုင်ပါတယ်။ယဉ်ကျေးမှုအမွေအနှစ်ဆိုတာနိုင်ငံနဲ့နိုင်ငံသူနိုင်ငံသားတွေနှလုံးသားတွေပါပဲ။ရှင်ချင်းမှုချင်းတူနေရင်တော့အခြားနိုင်ငံတွေကဥပပြီးတော့အတိအမှတ်ပြုခံရပြီးနိုင်ငံသိက္ခာမြင့်တင်နေတဲ့အချိန်မှာမြန်မာနိုင်ငံရဲ့ကိုယ်ပိုင်ရှင်ချင်းမှုအမွေအနှစ်တွေဆုံးရှုံးနေခြင်းဟာမြန်မာနိုင်ငံသူနိုင်ငံသားတွေအတွက်ချီးမားတဲ့ဆုံးရှုံးမှုတစ်ခုဖြစ်ပါတယ်။ပြည်သူတွေရဲ့အသက်အိုးအိမ်စီးဆင်းမှုကိုတန်မှုမထားတဲ့အတိညာမဲ့ဒီအာဏာရှင်စစ်တပ်ဟာရင်ကျေးမှုအမွေအနှစ်တွေကိုထိမ့်သိမ်းစောင့်ရှောက်ရကောင်းမှန်းကိုလည်းဘယ်တော့မှမသိခဲ့ပါဘူးဘယ်တော့မှလည်းသိမှာမဟုတ်ပါဘူးဒီရင်ကျေးမှုအမွေအနှစ်တွေကိုထိမ့်သိမ်းစောင့်ရှောက်ဖို့ဆိုတာအကျံဖက်စစ်ကောင်စီကိုတွန်းလှန်ချိန်မုံဖို့လိုပါတယ်ဒီတော့အကျံဖက်အာဏာယူစစ်ကောင်စီကိုအပြည့်သက်တွန်းလှန်ချိန်မုံပြီးတော့ရင်ကျေးမှုအမွေအနှစ်တွေကိုထိမ့်သိမ်းစောင့်ရှောက်ကြပါစို့အာနာရှင်ကိုတော်လိုက်ရင်အမွေနဲ့များကိုထိမ့်သိမ့်စို့တော်လိုင်းရေးမှာအကျံဖက်စစ်အာဏာရှင်တွေရဲ့ရက်စက်ကြံကြုံမှုကြောင့်အသက်ပေးခဲ့ရတဲ့နေဦးသူရဲကောင်းတွေများစွာရှိပါတယ်နေဦးတော်လိုင်းရေးမှာကိုယ့်ရဲ့ရှင်သွေးတူဦးဒါမို့မိဘတူဦးဒါမို့ကိုယ့်ရဲ့အိမ်တော်ဘတ်တူဦးဒါမှမဟုတ်လဲဆွေမျိုးသားချင်း
စားရှိတဲ့ပြင်ဆုံးရှုံးလိုက်ရတဲ့ဒီမိသားစုရဲ့ဆုံးရှုံးမှုဟာဘာနဲ့မှအစားထိုးလို့မရတဲ့ဖြည့်သိမ့်လို့မရတဲ့ဆုံးရှုံးမှုတစ်ခုပါသူစားတို့အားလုံးကလည်းဒီဆုံးရှုံးမှုတွေအတွက်စိတ်ထိခိုက်နာခြင်းခံစားကြရတယ်နာခြင်းခံစားနေမှာမပြီးပဲအသက်ပေးခဲ့ကြတဲ့မျိုးသူရဲ့ကောင်းတွေမိသားစုတွေအတွက်ဘဝနောင်ရအဆင်ပြေဖို့ဆောင်ရှောက်မှုတွေတစုံတရာလိုအပ်ပါတယ်။အဲဒီတော့ရင်းနှီးပေးဆက်ခဲ့ကြတဲ့သူရဲကောင်းတွေရဲ့ကိုစားအသက်ရှင်ကြံ့ရခဲ့တဲ့ကျွန်တော်တို့တွေကတာဝန်ကိုယ်စီရှိပါတယ်။တော်လိုင်းမှာမြင့်မြတ်စွာအသက်ပေးလှူခဲ့ကြတဲ့မျိုးဦးသူရဲကောင်းတွေကိုဂုဏ်ပြုရလဲရောက်တယ်လို့ဒီသူရဲကောင်းတွေရဲ့ကြံ့ရည်သူမိသားစုတွေအတွက်လဲတစုံတရာနှစ်သိမ့်မှုပေးရရောက်တယ်လို့ຫນွေອູ້ດອນລັນຍິນອ່ອມຽນບູດ້ວຍອະທောက်ກູປິ້ວຢາແລະຍောက်ແດ່ໂດຫນွေອູ້ຕຸແຍກ້ານຍາອະດ້ວຍຫນွေໄດສາຈົກຊີຊັນມາຕັດອ້າດີຢູ່ປາວິນໄປຈາບູດ້ວຍຊຸດຸເພິກຂໍບຍາຊີຊັນດອນລັນຍິນດ້ວຍອະຕັດໄປຫຼຸແກ່ແດ່ຫນွေອູ້ຕຸແຍກ້ານໄດ້ຢູ່ຊີຊູປີດໍຕຸໂລແຈນຍິນຕຸມີຕາຊູຢູ່ອະດ້ວຍອະທောက်ປັ້ນຕະຊົງດຽາຜິດບໍ່ໂດຫນွေອູ້ຕຸແຍກ້ານຍາອະດ້ວຍຫນွေໄດສາຈົກຕີໂອວેຢູ່ອາເປຊິນແລະໂຊຍິນດໍ www.facebook.com/our spring heroes facebook page ကနေတက်ဆက်ဒါရိုက်ဝယ်ယူနိုင်ပါတယ်ရှင်။မြေဥတော်လိုင်းရင်မှာမြင့်မြတ်စွာအသက်ပေးခဲ့ကြရတဲ့သူရဲကောင်းတွေရဲ့အမည်ပါတဲ့ဘွန်စာချုပ်တွေကိုအလူရှင်တွေရဲ့လက်ထဲကိုပေးပို့သွားမှာဖြစ်ပြီးတော့တော်လိုင်းအောင်တဲ့ဒီနေ့ NUG ကဘွန်ငွေတွေပြန်ထုတ်ပေးတဲ့အခါမှာတော့ဒီငွေတွေကိုကျန်းရဲသူမိသားစုတွေရဲ့လက်ထဲရောက်အောင် PPTV နဲ့သက်ဆိုင်ရာတာဝန်ရှိဝန်ကြီးဌာနတွေကတာဝန်ယူပေးပို့ပေးသွားမှာဖြစ်ပါတယ်။အကယ်၍များကျန်းရဲသူမိသားစုတွေနဲ့ဆက်သွယ်မရတာမျိုးစက္ကံမဲ့မိသားစုဝင်တယောက်ယောက်မရှိတော့တာမျိုးဒီလိုကိစ္စမျိုးတွေဖြစ်လာမယ်ဆိုရင်တော့ဒီငွေတွေကိုကြားဆုံးသူရဲကောင်းတွေနဲ့တက်ဆိုင်တဲ့ကိစ္စရတခုခုမှာထည့်သွင်းအသုံးပြုသွားမှာဖြစ်ပါတယ်။ဒေါ်လာရဲ့ကြီးအပြီးမှာကွက်ကွက်နေတဲ့အချို့သောမိသားစုဝင်တွေဟာပြန်ဆောင်ကြမှာဖြစ်ပေမဲ့ဘယ်တော့မှပြန်မဆောင်နိုင်တော့တဲ့မိသားစုဝင်တွေရှိနေမှာအသေးချာပါပဲ။ဒေါ်လာရဲ့အတွက်မြင့်မြတ်စွာအသက်ပေးခဲ့ကြတဲ့နေဦးသူရဲကောင်းတွေရဲ့ကျန်ရစ်မိသားစုဝင်များကိုသက်ရှင်ကျန်ရစ်ခဲ့ကြတဲ့ကျွန်တော်တို့အားလုံးကဝိုင်းဝန်းဆောင်ရှောက်အောင်ပါအားလုံးရတောင်းအောင်ပါကြီးတော်ဘုံအောင်ပခင်ဦးမျိုးနဲ့လောင်းရှိကြီးရွာကိုဖေဖော်ဝါရီလ13ရက်နေ့ညနေမှ15ရက်နေ့နံနက်ပိုင်းအချိန်ထိစစ်ကောင်စီတပ်နဲ့ပြူစောတိတပ်များကအင်ဂျီ266အင်အားမိရှုဖျက်ဆီးခံခဲ့ရကြောင်းဒေသခံများကပြောပါတယ်။အလူမြောက်စီးနေပြီးစပားတိုင်းများထဲမှစပားတင်တပေါင်းကျော်နဲ့နေအိမ်266လုံးကို၃ရက်ဆက်တိုက်မိရှုသွားခဲ့တော့လေမျက်ရည်မကျဘဲကိုယ်တိုင်တက်ပြစ်ချင်တယ်လို့သကောစကားလက်မှုလုပ်ငန်းလုပ်ကိုင်သူအသက်80အရွယ်အဖွားအုပ်ဦးကပြောပါတယ်။ဟာကောင်ကဒီလိုရောက်ချပြီးတော့သားပြီးတော့ငါလောလောလာလာငါအသက်30ရောက်ပုံဆုံးမှဖြစ်လာတာ။ဒီဟာမျိုးဖြစ်အောင်ကိုမလဲကျိုးသားလာတာ။အခုဒီလိုဖြစ်သွားတာပိုးရှင်လာတဲ့ကိုယ်တိုင်မတက်နိုင်လို့ကိုယ်တိုင်ကိုတက်ရချင်တာငါတိုင်ခဲ့ကိုယ်တိုင်မတက်နိုင်လို့ငါဒီကိုယ်တိုင်တက်နိုင်တက်ချင်တယ်နော်ကိုယ်တိုင်တက်ချင်တယ်တက်ချင်တယ်တော့ချင်အောင်ဆိုးတယ်
อ่ะดูดีบ่าวอ่ะตะน้องเสียอะไรหมดโซมาขึ้นล่ะดูดีบ่าวอ่ะเหมียวมันเนี้ยจังเอาหลุล่ะงาชิรอบงามัดแต่อย่าเปาะกูเสียบ่กูมัดแต่ไม่ยัดไหนเนาะกูสึกกองสีตะติวนยอกล่ะเฉยมาอวดตะเถกูตะคู่เพียงถั่วปี้แก่อ่ะพี่ชัวเปลี่ยนยอกเฉยมาเลยณีเสียซะเสียไม่ใช่แต่เพียงวุเสียเราไม่ใช่หรอกกูลูกอกงลงทุกข์ยอกหนีจ๋าว่ะเลยลูกเดตากันกูก็เปาะว่ะเลยโอ้ชิมิยอเนี่ยล้างเสียด้วยอ่ะตะมารุเลิกกันนี่ล่ะ จะมาดูเราไปนี่จ้ะจะมาดูว่าดิสิกองสีเดียวแล้วมาบ่กินแล้วไหนกูจะมาดูย่านี่พอซ้ำมวยเลยว่าดิว่ากัดจะมาดูย่านี่จะรับซ้ำกัดจะมาดูจะดิมาเลยไม่ยอมมาช้าฉันไม่ได้เลยเฮ้ยดีอะไรก็จะมาดูดิว่าเข้ามาจะมาดูมาเราเดินเหนื่อยอะไรเองแล้วไม่ชิวซาเดียอะไรพอซ้ำมวยกัดจะซ้ำแล้วไม่ชิวบ้าแล้วไม่ชิวจะมาดูตาดูใครอย่างชิเนอโอ้กัดจะอ่อนลงเขาว่ากัดจะเยอะว่ากัดจะมาดูมันยามมาด่าแล้วเนี่ยสิกองสีฮะ จะมาเรื่องที่โน้นเนี่ยที่ดูว่าจะมาเรื่องที่ได้มาเข้าจริงมาจะมาเรื่องบลูมาที่สิกองเสือบลูมาเนี่ยจริงแน่ไหนมึงจะมาเรื่องว่าใจแล้วไม่ใจมึงจะมาเรื่องว่าบลูมาเราว่าไม่ใจกูจะมาเรื่องดีอะเดี๋ยวเราพี่กูเอาไปเล่าสู่เราทายสู่อ่ะดีก็ดีสักก้อนก้อนมาช้าบุดีสักก้อนอะคุณดีรู้พี่กูอะไรโพสต์ยังไง เยี่ยนลอยอะไรดีมาตายอยู่มาเจอเลยตายอยู่อะไรเบ็ดเข้ามาโดนเพราะว่าก้าวซ้ำมาโมโหกูก้าวซ้ำมาโมโหกูดีเพราะว่าอยู่อะไรดีมาตายอยู่เต็มมาเอ็มอ่ะเนี่ยนัดเดียร์ท่านเนี่ยจ้าบุตรเจ็บมาเจ็บไปดีเจ็บไปดีไอ้ยายอยู่ไอ้มาตายอยู่เจอจะเจนอะไรกันอ่ะหรอโอ้ใจจับกูใจจับจังไงลูกจับลูกจับเลยดูรู้จะมาหรอกพามาเนี่ยมันเล็กเด็กโอ้ก็สามวยก็ดังกู พอจะมาหัวเจาะเลยลูกไก่สร้างเนี่ยดูมาได้เจ้าข้ามาเป็นพอช่วยเนี่ยพอสร้างเนี่ยดีจะขอสกัดลงมาสร้างแล้วตัวแต่เดี๋ยวนู้นจะไหนกันนู้นอ่ะตีว่ะผู้จ่าเราหมอบ้านเนี่ยโอ้ดีดีดูเลยดูรู้เลยพาเจ้าข้ามาเป็นจะมาหัวโกงโกงเอาไปรู้เนี่ยโกงช่วยเนี่ยสกัดสกัดลูกไก่สร้างอยู่เนี่ยต่างผู้จ่าเราช่างแล้วไม่ใช่เนี่ยสัวเราชีวิตเท่าคู่เองแล้วไม่ใช่เนี่ยเดี๋ยวพามาโอ้คู่ไม่อยู่ไหนมึงสร้างมาบ้านลง
ခေဦးလို့နဲ့အတွင်းမှာအာနာသိမ်းမီနှစ်နဲ့အတွင်းအင်ဂျီ၃၆၀၀ကျော်မိရှုခံခဲ့ရပြီးစစ်အုပ်ချုပ်ရေးကြေညာပြီးနှစ်ပတ်အတွင်းမှာစောကြီးတနတ်စိန်ကွမ်းတိုင်းမင်းကန်ကြီးလောင်းရှည်လက်ပန်းလာစတဲ့ကျင်းရွာ၆၀၀ကနေအိမ်၆၀၀ကျော်ကိုဆက်တိုက်မိရှုခံခဲ့ရတယ်လို့ဒေတာတွင်ကူညီခဲ့သေးရေးလောက်ကန်ပေးနေတဲ့အဖွဲ့များထံမှသိရင်းသိရှိရပါတယ်။ ကြောင်တွေအလကားတွေမရောက်ချင်ဘူးလက်နဲ့အကိုနိုင်ရင်လက်လိမ့်ဆက်ရိုက်ပြချားထဲမှာရက်ဆက်ကျုံးမှမှုတွေကရိတ်တဲ့တန်လိုက်နေဒီလိုခစ်ပြတ်ထဲမှာရှင်းသဘောခန့်နေတဲ့ကျုံးတွေခြောက်တွေလက်မနှက်ပြန်ဆိုတဲ့အရာနဲ့ထူးတဲ့နဲ့ပြတ်ပြတ်ပြည်သူတွေဘယ်နှစ်ယောက်သိမလဲလူသားချင်းစာနာမှုမဲ့နေတဲ့အာဝါခန့်ဖရီကြောင်းသားတွေတော်လဲကိုရောက်နေတဲ့အာဝါခန့်ဖရီစစ်တို့ကဘောမဲကိုင
ตางารอเรบะเมฉันตัดเพียงแต่แคนฟรีตะกัปปาลงว่ากั้นกว่าจ่าได้แอนมีลักษณะโกลักษณะเนี่ยเพียงชี้มายามแคนฟรีดีตะชิงโกโซเนยตัดเพียงชาลกปาลาโกสร้างช่องแต่นัดเมียดาธรรมะเนี่ยอะไรมาจะเพียงชาแม้ไตปวยบาเต็มเมแลเพียงแม้ตัวดิโกมาไลปวยซะเค้าเหมียวพวกน้าลองน้าเส้นต้อตาบาพยาศีกอรมาช่องได้ชาได้ยาซาศีกอดละมัดเตเอ้มแม้ซะช่องแช่โซดาดีบักเคมาเตียวินเปียวเมียดาซะเค้าเหมียวเปิ้ลดีโมโกเรซีมายาจินบรอมมา ก้าวมุดูได้ดิเวนายะตออคาอแมนเตียาโซดามาจาเจนนอบะแพซซีเยตะมานายกากว่าละเส้นตอคาปี้ซูปี้ตาดิอาลองเลยไอ้ไม่เปียวซ้ามวนนอบะยะดีนายกามาชีได้ตะยาเวลูตะกองยะลักษิกาลามาขะมะรอลุเลุเยดิอาลองบ่มัดมีมาบะลุดดุลุเยดิคันโบจะเปลี่ยนไปตัตติปามละเอดิตัตติปามละเลยกองเนตะตัตติสาดาดูซาจะสาดามุเมเนดิอาวาแคนฟรีจาวตาดิตอเลโกยอกเนดิอาวาแคนฟรี ซีโดะเว่บอมเมไกเน่ละกันเพียงแต่แคนฟรีงาโดเยอันนากะลีเดเพียงตัวได้แคนฟรีเพียงเมเรปี้ดูโกตูโรเรไลด์ละแฟนซีตางาโรเรบะเมฉันตัดเพียงแต่แคนฟรีตะกะปาโนวะกั้นกว่าจ่าได้แอนมีละนักโกละนักเนี่ยเพียงชี้มายามแคนฟรี ตุ๊ผิดขึ้นมาแลดีโลเสร็จป่วยမျိုးနှစ်ပေါက်90ကျော်ငြိမ်းချမ်းရိုင်နေလို့ပြည်သူအားလုံးကလည်းရလနဲ့ကိုက်ဆွဲလို့တိုက်ခိုက်အောင်မြင်ပါပါမတရားရဲ့ကိုက်ပွဲမို့ဒါကြောင့်စာနာမှုမဲ့နေတဲ့အာဝါကန်ဖရီကြောင်းသားတွေတော်လေးကိုရောက်နေတဲ့အာဝါကန်ဖရီစစ်တုပ်ကဘောမင်ကိုင်းတဲ့လက်ခံဖြစ်တဲ့ကန်ဖရီငါတို့ရဲ့အနာကလီးတွေဖြစ်သွားတဲ့ကန်ဖရီပြင်မဲ့တဲ့ပြည်သူကိုသူတို့
country จองตาดิตอเลโกยောက်နေတဲ့ our country စစ်တို့ကဘောမဲကိုင်းတဲ့လက်ခံဖြစ်တဲ့ country ငါတို့ရဲ့အနာကလီးလေးဖြစ်သွားတဲ့ country ပြင်းမဲ့တဲ့ပြည်သူကိုသူတို့တွေလိုက်လာဖမ်းဆီးတန်ကားတော်တွေပါမချတ်တက်ဖြစ်တဲ့ country တကပါလုံးဝကန့်ကွက်ကြတဲ့ enemy လက်နက်ကိုလက်နက်နဲ့ဖြစ်ရှင်းမှရမယ် country တဲ့ရင်အစီအစဉ်ကနေကြိုဆိုပါတယ်စစ်ကောင်စီလော်ဘီတွေကတော့ AR တိုင်းဝင်ကြီးချုပ်ဟောက်ဖြစ်သူမန်းကျော်နီနဲ့ပတ်သက်တဲ့သတင်းမှားတွေကိုမကြာခဏဖြန့်ဝေလေးရှိကြတွေ့ရပါတယ်အခုလည်းမန်းကျော်နီပျောက်ကြားအင်ဂျင်နဲ့တနက်ခိုင်ထားတဲ့ဓာတ်ပုံကိုပဲအသုံးပြုပြီးတော့မန်းကျော်နီပြောပါတယ်ဆိုပြီးမဟုတ်မမှန်သတင်းနဲ့ပြည်သူကိုချင်းထဲနေပါတယ်သူတို့မဟုတ်မမှန်ရေးသားထားတာတွေကစစ်ကောင်စီဘက်ကပြစ်တဲ့လက်နက်ကြီးတွေက KNU တပ်မှတစ်ထဲကမန်းကျော်နီရဲ့နေအိမ်နားကိုကြားတယ်သူနေတဲ့နေရာအတိအကျကိုပြစ်ခတ်ခံရလို့တရှူရှိတယ်ဆိုပြီးတော့ဒေါသထွက်နေတယ်ဆိုတော့မဟုတ်မှန်လိန်ညာရေးသားထားတာပါပဲဒီအကြောင်းအရာကိုသတင်းလာချင်းလာအဖွဲ့ကစစ်စစ်ကြည့်တဲ့အခါမှာမန်းကျော်နီကမီဒီယာနဲ့တွေ့ဆုံပြီးပြောကြားထားတာဘာမှမရှိဘူးဆိုတာကိုတွေ့ခဲ့ရပါတယ်စစ်ကောင်စီလော်ဘီတွေကမန်းကျော်နီရဲ့ဓာတ်ပုံကိုအသုံးပြုပြီးတော့အမဲလို့လို့သတင်းမှားတွေဖော်ပြတာစစ်စစ်တွေ့ရှိခဲ့ရပါတယ်သတင်းလာချင်းလာခွဲခြားသိမြင်ပြည်သူလူထုတရက်လုံးချင်းထဲခံရချင်းပေးမှခင်းဝေးပျော်ရွှင်နိုင်ကြပါစေPPTV ကနေဦးတော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကိုနေ့စဉ်တင်ဆက်ပေးနေရှိပါတယ်။ PPTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PPTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PPTV မြန်မာကို Subscribe ကိုကြည့်ရှုပေးကြရပြင်တော်လိုင်းကိုတစ်ရက်တအားဖုန်းကိုကြည့်ပေးနိုင်ရှိသောသတင်းအောင်ပါလိုက်ပါရခြင်း။ဆက်ရက်ကလစ်တွေနဲ့တော်လိုင်းရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။